ရင်ပတ်လောက်ထားတာဟုတ်ရင်ပတ်ရင်ပတ်လောက်ထားတာဟုတ်နေနေရင်သားဟိုခွဲထားတာပေါ့နော်ဟုတ်နိုင်ငံခြားမစ်စင်ဆိုလဲအဲ့လိုပဲလောက်ထားတာပေါ့ဟုတ်နေနေလဲအဲ့လိုအခုရင်သားဟိုခွဲစိတ်ပြုပြင်ထားရပေါ့နော်ဟုတ် confidence လည်းတစ်ခါကျရင်ရှိရဲဟိုတစ်ခါကျရင်တော့အော်ငါအရင်ပတ်လေးနဲ့အဆင်ပြေလားအခုရင်ပတ်နဲ့အဆင်ပြေလားပေါ့ဒါပေမဲ့ကိုနေက miss ဖြစ်နေတဲ့ခါကျတော့ဒါပို့ပြီးတော့နှိမ့်တွက်အဆင်ပြေရပေါ့ဟုတ်နေနေရကျတော့ဟိုရင်ပတ်လောက်ထားတာဟုတ်ရင်ပတ်လောက်ထားတာဟုတ်နေနေရင်သားဟိုခွဲထားတာပေါ့နော်ဟုတ်အဲ့ဒါကတော့လုံးလို့ရတာပြောဟုတ်လုံးလို့ရရပေါ့နော်လုံးလို့ရတာတော့မဟုတ်ဘူးဘာလို့ဒီပိုင်းတဲ့တောင်နေဟုတ်လုံးလို့ရရဟုတ်လုံးလို့ရရဟုတ်အဲ့လိုမျိုးဟိုဟိုဘယ်လိုပြောမလဲမစ်စီနိုင်ငံခြားမစ်စီဆိုလဲအဲ့လိုပဲလောက်ထားတာပေါ့ဟုတ်နေနေလည်းအဲ့လိုအခုရင်သားဟိုခွဲစိတ်ပြုပြင်ထားရပေါ့နော်ဟုတ်ညီမျိုးဟိုအလားလောကမှာကြတော့ဗောနော်ခန္ဓာကိုယ်လာမယ်ဟိုမိမသားပေါ့နော်ဟို body structure ပေါ်မယ်နီနီမှာကြတော့ဟိုနီနီရဲ့ဟိုပုံမှန်ခန္ဓာကိုယ်ရောနီနီချစ်တယ်ဟိုနီနီကရှင်းပြပြရဲပေါ့နော်နီနီကဘာလို့ပြောချင်တာကတော့တချို့မိန်းကလေးကကိုယ့်ရဲ့ခန္ဓာကိုယ်ချစ်တယ်ဒီတိုင်းပဲကြိုက်တယ်ဆိုရင်လည်းဒီတိုင်းနေလို့ရတယ်အော်နီနီကလည်းနီးခန္ဓာကိုယ်ချစ်တယ်ဒီတိုင်းနေချင်တယ်ဒါပေမဲ့ကိုယ်ရွေးချယ်လိုက်တဲ့ career ကဒါကိုလိုအပ်နေတဲ့အတွက်ကြောင့်ပေါ့နော်နီနီကဒါကိုဟိုဖြေးလိုက်တယ်ပေါ့နော်ဟုတ်အဲ့လိုပါပဲပေါ့ဟုတ်အရင်ကြောက်တော့ဗောငငယ်လေးကတကားမှခွဲမယ်မရှိဘူးတငယ်ချင်းတယောက်ကပြောဘူးလေငါတို့ကြီးလာရင်တော့ခွဲကြမယ်အဲ့တော့တော်တော်ကြာပါပြီအသက်15နှစ်လောက်တော့ခွဲကြဟဲ့ငါမခွဲရဘူးဆန်လည်းမရှိဘူးတော့ခွဲဖို့လေနင်အရင်ငယ်သေးရဲ့အိမ်ဆက်ကြအရင်ပြရဲငါတို့နှစ်ယောက်တည်းဟို16ကျော်လဲတဲ့ဟို Tom လာတော့ဗောနော်မိန်းမခန္ဓာကအဲ့ညာဆန်ရှမယ်ငါတို့အလုပ်လုပ်မယ်အကြောင်းပြင်လုပ်လုပ်မယ်တော့ခွဲမယ်တကယ်တမ်းသူမဖြစ်ဘူးကိုဖြစ်သွားတယ်တူကယူကြအောင်ရအောင်ပဲကိုကဖြစ်သွားတယ်ကိုကသူဖြစ်သွားတယ်ဆိုတော့ဒီကဒီ miss ပြိုင်နေတော့ဖြစ်သွားတာပေါ့နော်ဟုတ်ဟိုဘယ်လိုပြောမလဲလှချင်တယ်ဆိုတော့ခွဲပေါ့နော်အဲ့ဒါကျတော့ဘယ်လို silicone ထည့်တာဟာဟုတ်နင်းရင်ဘက်ကကျတော့ဟို silicone ပေါ့နော် silicone ထည့်ရတာပါဟုတ် silicone ပေါ့ဟုတ်ကဲ့ကြာပြီလိုက်နင်းခွဲထားတလားလောက်တော့ရှိပြီပေါ့ဟုတ်ဟိုဘယ်လိုပြောလဲအခုမေးလို့ပါကြောက်လာဆိုတော့ဟိုမခွဲခင်တော့တအားကြောက်တယ်ဟိုဘယ်လိုပြောရမလဲတခါမှဟိုနီနီကအဲ့လို surgery လုပ်ပူးတဲ့လူမဟုတ်ဘူးဆိုတော့တကယ်တမ်းခွဲရမှာကျအစိတ်လှုပ်ရှားရဲပြီးတော့ဘောနော်ဟိုလူတယောက်ကဟိုဒါရှိရနဲ့မရှိရနဲ့တခါကျရင်လေကိုခန္ဓာကိုယ်ဆိုတော့ပြောင်းလဲဝတတ်တယ်စိတ်ရောခန္ဓာကိုယ်ကပြောင်းလဲဝတော့တော်တော်ပြင်ဆင်လိုက်ရဟင်ဒါကြီးဖြစ်သွားတယ်အဲ့လိုအပုံစံမျိုးပဲတည်မှာကိုခန္ဓာကိုယ်ကတော့ဟိုပြောင်းလဲဝရဲဘောနော်ဟုတ်အဲ့လိုမျိုးခံစားရတယ် confidence လည်းတစ်ခါကျရင်ရှိရဲဟိုတစ်ခါကျရင်တော့အော်ငါအရင်ပတ်လေးနဲ့အဆင်ပြေလားအခုရင်ပတ်နဲ့အဆင်ပြေလားပေါ့ဒါပေမဲ့ကိုနီးက miss ဖြစ်နေတဲ့ခါကျတော့ဒါပို့ပြီးတော့နှိမ့်တွက်အဆင်ပြေရပေါ့ဟုတ်ပို့ပြီးတော့ဟိုအဲ့လိုပြောမလဲမိမသားပူဆန်သွားလို့တော့ထင်တယ်အရင်တော့ဆိုရင်တော့နီးနီးကဟိုခန္ဓာကိုယ်ချက်ချက်ပြပြအခုကျတော့ဟိုလိုမျိုးနည်းနည်းဟိုရှိသွားတဲ့ခါကျတော့နော်ဟိုလိုတော်တော်ကြီးဟို confidence တော့ရှိသွားတယ်အဲ့လိုအင်ဂျီကိုဖွင့်တော့လှလာတယ်ဒါပေမဲ့နီနီကအရင်ကအင်ဂျီပေါ်တဲ့ဟာကိုတိတ်မဟုတ်ဘူးဆိုတဲ့အခါကျတော့အခုလည်းရင်မက်ရှိတော့အရင်ကတည်းကပို့ပြီးတော့ဟိုကာဗာလောက်တာလည်းများတယ်ဒါအားကြောင့် evening dress ဆိုတော့ပေါ့နော်ဟိုပေါ်တင်ပေါ်တာတော့ပေါ်တာပေါ့ဟုတ်ပုံမှန်ဆိုတော့နီနီဟိုကာဗာဝတ်တယ်တိတ်တော့မနေတတ်သေးဘူးရင်ဘက်ခွဲလိုက်တဲ့ကောင်းဂျိုးဆိုရင်တော့ဟိုခွဲချင်တဲ့လူရှိရင်တော့ဟိုလှသွားပါဘောเนาะအဓိကအဖြစ်ဟိုမိမသားပူဆန်သွားတယ်ပြီးတော့ confidence ပူရှိသွားတယ်အဲ့လိုအင်ဂျီလေးဝေးရတာပို့ပြီးလှသွားတယ်ဘောเนาะဟိုကိုတွက်လိုအပ်တယ်ထင်တယ်ကိုတွက်ဒါကောင်းမယ်ဆိုရင်တော့ဟိုကောင်းကျိုးရှိပါတယ်ဘောเนาะဟုတ်နည်းနည်းကဟိုဒါလိုရမယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘူးကိုရဲ့ပင်ကိုခန္ဓာကိုချစ်တယ်ဆိုလဲအဆင်ပြေရဲ့ဟိုလိုလှုပ်ချင်တဲ့မိန်းကလေးရှိရဲ့ဆိုလဲဟိုဒါကြီးကဟိုဆိုးကျိုးဖြစ်တဲ့အရာမျိုးတော့မဟုတ်ဘူးဘောเนาะဒါပေမဲ့ဆရာဝန်နဲ့တိုင်ပင်ပါဆရာဝန်ပြောတဲ့ဟာဟိုဘောเนาะဆရာဝန်နဲ့တရားတိုင်ပင်ပါဘောเนาะလှုပ်မယ်ဆိုရင်ဟောဆရာဝန်မိကြီးဟိုဘာဆိုးကျိုးဖြစ်နိုင်လဲသူတော့တွေးရပါစစ်တယ်ဘောเนาะဟိုကိုကျန်းမာရေးအတွက်ဘာထိခိုက်နိုင်လဲဆရာဝန်တွေကတော့ရှင်းပြရဲဘောเนาะဟောအဲ့လိုမျိုးရှိရဲ့နင်းနီကကျတော့အခုဟိုကောင်းကျိုးဆိုးကျိုးကျတော့ဟိုနင်းနီတိတ်တော့မပြောတတ်သေးဘူးဘောเนาะဟုတ်နင်းနီကလည်းဟိုဒုက္ခပြရမကြသေးဘူးဆိုတော့ဟုတ်ဟုတ်ဟုတ်ရှိရဟုတ်ရှိရပါတော့ဟိုနီယိုတပတ်လောက်ဆိုရင်အေးရတဲ့ကမထားနိုင်ဘူးသူများထူပြီးမှထားရတာတော့ပါလို့ရှိရအခုတော့တဖြည်းဖြည်းတော့တက်တာလာပြီပေါ့နော်ဟုတ်အဲဒါတွေအားလုံးကလည်းဒီ miss အတွက်ကိုပဲဟိုပြင်ဆင်တဲ့အရာတွေပေါ့နော်ဒါ
ဟိုကိုခန္ဓာကိုပြုပြင်ရတယ်ဟိုဘယ်လိုပြောရမလဲအရာရာအလုံးပေးဆက်ရဒါဒါတွေပဲပေါ့နော်ဒါပေးဆက်မှုတစ်ခုပဲပေါ့နော်ကိုဒါလာခြင်းနဲ့ကိုအနာခံရမယ်အာကိုလောက်ရမယ်ဆိုတဲ့ဟာမျိုးတွေပဲပေါ့ဟုတ်ဟုတ်ကဲ့ပါနေအဲ့ဒါကြတော့တိုင်းမှာဟုတ်နေနေတိုင်းမှာပဲလုပ်ထားတာပါဟုတ်ဟုတ်အရင်ကဘယ်လိုလဲဈေးကြီးတယ်လို့ပြောတယ်ဒီညနေဆိုရင်တော့လောက်တော့ဘယ်လိုကံပန်းလဲဆိုတော့လောက်တော့အာနေနီယာကျတော့ကုန်ကြမှုမရှိပါတော့နေနီယာကျတော့ဒီနီမစ်ဂရန်အော်ဂနိုက်ဇေးရှင်းကနေပြီးတော့ဟိုမမမမီပေါ့နော်အာအရင်တော့လုတ်ထားတယ်ဟိုစီကန်ပေါ့နော်စီကန်နဲ့ချိတ်ဆက်ပြီးတော့နေနီယာဟိုလုတ်ထားတဲ့အတွက်ကြောင့်နေနီယာအဲ့ဟိုကုန်ကြစီနေမှာဒီရင်မနဲ့ပတ်သက်ပြီးတော့မရှိဘူးပေါ့နော်ဟုတ်ဒါပေမဲ့နေနီယာစပွန်ဆာရှစ်အနေနဲ့တော့နေနီကြီးညာပေးရပေါ့နော်ဒါနေနီဟိုနေနီ Facebook မှာလည်းနေနီကြီးညာထားပါတယ်ပေါ့ဟုတ်နေနီဒါလုတ်ထားတယ်ဆိုတဲ့အကြောင်းပေါ့နော်ဟုတ်ဟုတ်ဆိုတော့ဟုတ်ဟုတ်အဲ့ဥစ္စာရင်းဒီနေ့ပဲပြီးရောဒီကိုခွဲရင်တိအာမသိဘူးရှင်မမေးသေးပြနေတာအိတ်ပါအိတ်ပြီးနိုးလာအဲ့ဟုတ်ဟုတ်အဲ့လိုမျိုးရတယ်ဟုတ်ကော်ဖီအန်လေဘယ်တော့ဆုံးဖိုက်ဖြစ်သွားမှာပေါ့နော်အရင်ဟိုဝုန်းဝင်ကြောကြောနဲ့လှသွားမှာပေါ့နော်ဟုတ်ဒါပေမဲ့ဟိုမရှိလဲဘာမှမဖြစ်ပါဘူးဟိုတခြားမိန်ကလေးတွေပြောမရှိလဲလှတော့မယ်ပေါ့နော်ရှိလဲလှတယ်မရှိလဲလှတယ်ဟုတ်မျိုးပြိုင်ပွဲကဟိုအောက်တိုဘာပေါ့နော်ဆိုရင်လာပါတော့မယ်အများကြီးပြင်ဆင်နေရပေါ့နော်နီးရအခုချိန်ကျတော့နီးနီးဆာဂျူရီလုပ်ထားရလဲရှိရောဟိုအရင်ရောမလုပ်ရှားနိုင်သေးဘူးပြီးတော့နီးနီး body ကိုလည်းတခြားပြန် train နေတယ်တခြားပေါ့နော်ဟိုစကားပြောရတဲ့ပတ်သက်ပြီးတော့လည်းနီးနီးကို train မှုရှိရဲခက်ဝက်လည်း train ရမယ်ဟိုအချိန်9လ6လဆိုတော့အရင်မြန်နေပေါ့နော်မကြခင်လာတော့မှပဲပြောရမှာပေါ့ဟုတ်ဆိုရဲခါကြပေါ့နော်နီးနီးအောက်တိုဘာတော့ပြိုင်နေခါကြရင်နီးနီးကိုအားပေးကြပါနီးနီးဟိုပေါ့နော်ကိုဒီမြန်မာMiss Day ပေါ့နော် Miss Loka ဒီဟိုကိုအပိနေရဲ့ fan နေပြီးတော့အကုန်လုံးကိုကိုစားပြုပြီးတော့ပြိုင်မှာဖြစ်တဲ့ကြောကြောပေါ့နော်နီနီကိုအပိချပါဟိုအပြစ်မမြင်မဲနဲ့ပေါ့နော်ချစ်ပေးချပါဟိုနီနီမှားတာတွေရှိရင်လည်းပေါ့နော်ဟိုနီနီရဲ့ Messenger ဖြစ်ဖြစ်ဟိုလာပြောထားလို့ရတယ်ဒါမှမဟုတ်ဟိုလိုနီကို comment လေးလာပေးလို့ရပါတယ်ပေါ့နော်နီနီဒါလေးပြင်စေချင်တယ်ဆိုရင်နီနီပြင်ပေးပါမယ်နီနီကိုလာပြီးတော့အပိချပါပြောပေးချပါလို့ပြောချင်ပါတယ်ဟုတ်အရင်ကတည်းကနေနေရဟိုဒီ miss မဖြစ်ခင်ကတည်းကနေနေရဟိုအပတ်စဉ်စနေနေ့တိုင်းပေါ့နော်နေနေငါးစာကျွေးရဲ့ဒီကဘာကြီးထဲမှာဟိုခုစာကျွေးရဲ့အားကြောင့်နေနေရကုသိုလ်တစ်ခုပေါ့နော်နေနေအဲ့ဒါကိုအမြဲတမ်းအပတ်တိုင်းလှူပေးတယ်အာတခါလေးကြာရင်တော့နေနေအားတဲ့အချိန်ကြာရင်တော့ခွေစာကျွေးရဲ့အခုနောက်ပိုင်းကျတော့ကိုကိုယ်တိုင်လည်း miss ဖြစ်လာတဲ့အတွက်ကြောင့်ပေါ့နော်ဟိုနေနေကကျတော့အလိုဟိုကိုကကျတော့အဲ့ဘယ်လိုလှူခြင်းနဲ့ပေါ့နော်လှူခြင်းနဲ့ဒီဟိုအဓိကအဖြစ်နေနေကကြာတော့အလိုခလေးတွေပေါ့နော်ခလေးတွေပို့ပြီးတော့ချစ်တယ်ပို့ပြီးတော့လှူခြင်းနဲ့ပို့ပြီးလှုပ်ပေးခြင်းနဲ့နေနေတာပေါ့နော်တကယ်တမ်းဟိုအာနာရှိရဲ့အာနာရှိရဲ့ဆိုတော့လို့နေနေလုံနိုင်တဲ့ပါဝါရှိရဲ့ငွေအားရှိရဲ့ဆိုပေါ့နော်နေနေဟိုပညာရေးကြောင်းစောက်ချင်တယ်ပေါ့နော်ဟုတ်ပညာရေးပေါ့ဒီခလေးအတွက်ခလေးအတွက်တော့မဟုတ်လူကြီးတွေအတွက်ပါပေါ့နော်နေနေအဲ့လိုမျိုးဟိုဆောက်လှုပ်ချင်တယ်ပေါ့နော်နေနေရဲ့စန္ဒာဟုတ်ဒီ crown ကိုယူပြီးတော့မြန်မာနိုင်ငံရဲ့ကိုယ်ဆောင်ချင်တယ်ဒီမြန်မာနိုင်ငံကိုမြန်မာနိုင်ငံရဲ့ပေါ့နော် fan တွေ miss ရဲ့ fan တွေအလုံးကိုစားပြုချင်တယ်ပြီးတော့ဒီကရဲ့ကိုဟိုအတက်တရောဖြစ်နေဒီ organization ကိုလည်းဟိုပေါ့နော်ဟိုအကောင်းဆုံးကိုစားပြုချင်တယ်နင်းနီးအတွက်ပေါ့နော်နင်းနီးကိုယ်တိုင်အတွက်လည်းအကောင်းဆုံးကိုစားပြုပြီးတော့ဟိုပြချင်တယ်ပေါ့နော်အဲ့အတွက်လည်းအများကြီးစူးစမ်းနေပါတယ်ဟုတ် Miss Grand International 2023 crown ရပါစေလို့ကိုဟာကိုဆုပေးပါတယ် crown နဲ့အတူတူအကောင်းဆုံးကြိုးစားခဲ့ပါမယ်ဟုတ်ကျေးဇူးတင်ပါရှင်